Cristiano Junior ကဒီကစားသမားကိုဘာကြောင့်ပါရိုက်ခဲ့ရတာလဲအဲ့ဒီနောက်ွယ်ကအကြောင်းရင်းကိုသိချင်ရင်ဆက်ကြည့်လိုက်ပါအောင်ဂျူနီယာဟာအန်နာဆာယူဆင်ကအတင်းမှာကစားနေတော့ကသူ့ရဲ့ဖခင်ယော်နယ်ဒိုနဲ့ဂျော်ဂျီနာတို့ဟာသူ့ရဲ့ခြေစွမ်းကိုလာရောက်ကြည့်ရှုခဲ့ကြပါတယ်အစပိုင်းမှာတော့အားလုံးကအဆင်ပြေနေခဲ့တာပါဂျူနီယာဟာအတက်တရောရှိနေပြီးနောက်ခံလူတွေကိုကြော်ဖြတ်ကကိုးတွေတကိုးပြီးတကိုးသွင်းယူနေခဲ့ပါတယ်ဒါပေမဲ့တစ်ဖက်အတင်းကတော့ဒါကိုမကျေနပ်ခဲ့ပါဘူးကစားသမားတစ်ယောက်ကသူ့ကိုအကြံပရန်ဖျက်ထုတ်လိုက်လို့သူမြေပြင်ပေါ်လဲကျသွားခဲ့ပါတယ်ဂျူနီယာပြန်ထပ်မှာတော့အဲ့ဒီကစားသမားကလောင်ပြုံးပြုံးပြီးအိမ်ပြန်ပြီးမင်းရဲ့ကစားစရာတွေနဲ့ပဲတွားကစားလိုက်စမ်းပါဘောလုံးဆိုတာမင်းနဲ့မတန်ပါဘူးလို့ပြောဆိုလိုက်ပါတယ်ဂျူနီယာဟာဒေါသထွက်သွားပေမဲ့စိတ်ကိုအတက်နိုင်ဆုံးတည်ငြိမ်အောင်ထိန်းထားခဲ့ပါတယ်ဒါပေမဲ့အခြေအနေတွေကပိုပြီးဆိုးဝါးလာခဲ့ပါတယ်နောက်ထပ်ကစားသမားတစ်ယောက်ကသူ့ရဲ့မိခင်ကိုစော်ကားပြီးစီးကြော်လာခဲ့ပါတယ်သူကဂျော်ဂျီနာကမင်းရဲ့အမေရင်းမမဟုတ်တာသူကမင်းဖေရဲ့ရေးစားတက်တက်ပဲမင်းမေရင်းကဘာတူလဲဆိုတာတော့မင်းဒီမှာမဟုတ်ပါဘူးလို့ပြောလိုက်တာပါအဲ့ဒီမှာတင်ဂျူနီယာရဲ့ဒေါသအိုးပေါက်ကွဲသွားပါတော့တယ်သူဟာအဲ့ဒီကစားသမားကိုမြေပြင်ပေါ်လဲချသွားအောင်ပြင်းပြင်းထန်ထန်တွန်းပစ်လိုက်ပါတယ်တိုင်လူကြီးကသူ့ကိုချက်ချင်းအဝါကပြခဲ့ပေမဲ့အဲ့ဒီအချိန်မှာတော့ဘာကပဲပြသူကယူမဆိုင်နိုင်တော့ပါဘူးသူ့ရဲ့ခံစားချက်တွေကထိမနိုင်သေးမရဖြစ်သွားခဲ့ပါပြီဂျူနီယာဟာအားလုံးကိုအံ့အားသင့်စေပြီးကွင်းထဲကနေထွက်ခွာသွားကပွဲကိုလက်စတက်လိုက်ပါတော့တယ်တကယ်လို့တင်ဟာဂျူနီယာကသူ့မိအတွက်ခုခံကာကွယ်ပေးခဲ့တာကိုထောက်ခံနေဆိုရင်ဖော်လို့လုပ်ခဲ့ပါတင်ဟာယော်နယ်ဒိုရဲ့ပရိသတ်စစ်စစ်တယောက်ဆိုရင်လည်းဒီဗီဒီယိုကိုအသေးပေးပြီးကွန်မန့်မှာ CR7 လို့ရေးသွားပေးပါဦးနော်